ဒီကိုပြလိုက်တာလေမမညီမလေးရှိတယ် ဒီညီမတို့ကတင်းတော်တော်ချစ်တယ်နော် ဒီငါညီမပြန်ကိုချင်တော့ဘောတို့ပြန်ကိုချင်တယ်တိလာညီမလေးလူကြီးမစိတ်တော် တင်းတို့တော်တော်သာသနာပြုပြရနော် ဟုတ်ပဲလူတန်းနေလည်းလုပ်တယ်လို့ တောက်လျှောက်ကိုအလူတန်းနေလုပ်ပြတာ ဟုတ်တယ် တင်းတို့လည်းနည်းနည်းပါးပေးလိုက်ကြအောင်ကြားလားနော် ပြေးချင်ပါလေ ဒီ ပြေးပါပြေးပါပြေးပါလေ နော်လာရစီ ဒီလားလူတတန်းလေးထားပေးထားလား ထားပြီးတာလေထားပြီးတာလေထားပြီးတာလေဒီကလူတန်းနေလုပ်ပြရတယ်ဒီလုပ်တော့ငါလည်းစောင့်ချင်ပြီလေ ဘယ်ပြည့်စင်လာလဲအပေါ်ပြည့်စင်လာအလဲပြည့်စင်လာအောက်ပြည့်စင်လာဘယ်ပြည့်စင်လာလဲ အခုပါ အောက်က အခုပါအခု အပေါ်ကကောင်းတဲ့နေရာလာတာပဲ ကဲငါတို့ကကောင်းတဲ့နေရာလာတာမကောင်းတဲ့နေရာလာတာမဟုတ်ငါတို့မကောင်းတာလုံးလို့မရဘူးလေဒီလား ကဲအဲ့လိုရေဘွက်ကလေးကင်နော်ရေဘွက်ကလေးကင်ကျမ်းမှာချမ်းသာပါစေရေဘွက်ကလေးလိုက်ဆိုပြီနော်တိုက်ကအခုတော့ဝင်လာတာနော် အခုတော့တောက်ပြီးလိုက်ဆိုဖယားငါစု ညာပါလူ ဘုရားမြတ်ကြီးအပေါင်းနဲ့ ဒီပေါင်း69ပါးသောဝိဇ္ဇတို့ဆရာသခင် ဆရာတကယ် ကျေးဇူးရှင် ကျေးဇူးရှင် နတ်မင်းကြီးလေးပါးနဲ့ ဒီပါနဲ့ အမေသူရတ ဒီ ည်း ဒီဒီ မဲတော်မြတ်တို့ ဒီ ၏ လိုနေတို့ အရှိန်မောင်းက ဒီမောင်းလာ သစ္စာပြုပါသည် ဒီသာဒီပါဒီ ကျွန်တော် ကျွန်တော် ဘုဒ္ဓသမီး ဘုဒ္ဓဘုဒ္ဓ ကျွန်တော် ကျွန်တော်ဤ ၏ယမတော် ညမ အား တော့အာ လူတတန်းစီ80အထက်ထားထားတာဖြစ်ပါတယ်ကျမ်းမာရေး ဆရာမ လူမှုရေးအိမ်တော်ရေးအခြေရေးစီးပွားရေးကျွန်တော် ကျွန်တော် တတိယလို့ တတိယ ရခေါ်ခြင်းများ နေကိုချင်း မပြုလုပ်ပါကျွန်တော်သစ္စာကလေး ကျွန်တော်သစ္စာက မင်္ဂ တိ မာက မင်္ဂဘာက ရှင်လိုအေး ရေလိုအေး တန်းလို့မွေးပြီး အဲ့လိုမျိုး ကျွန်တော်သစ္စာကလေး ကျွန်တော်သစ္ ဟော စာ က် က ပြ တိ ပြပါက ဟုတ်ပြပါဤတော့ရည်စဉ်အား ဒီစကား မိအတီပြောင်း ဒီဒီပြ ကျွန်တော်တောင်းရတဲ့ကိုယ်တော့ ကျွန်တော်တရားတခု မိလောင်ပြကြစေကျမ်းမာချမ်းသာပါစေကျွန်တော်ဂိုင်းနမှာချမ်းသာတဲ့သစ္စာသုံးချက်ကလေးတိပါလေးဖောက်ပြခဲ့ပါကဒေဆုံးတဲ့ဒေသစာမေမှန်ကန်ခဲ့ပါခုံဝင်လာတဲ့တိုင်နာအကိုတော်လင်မိညာပြီးဖြေဆုံးမိပြောင်းမမှန်ကန်ကန်ဖြေဆုံးရေလိုအေးပန်းလို့မွေအကူညီဆက်တောက်မရတယ်နဲ့ပုတ်ကိုယ်ရုံဝန်းပိုက်ထဲပဲရောက်တယ်တောက်နော်ရှင်နော်အေးတယ်နော်ကျမ်းမာချမ်းသာပါစေတိုင်နာတစ်ခုလုံးကျမ်းမာပုဒ်ကမြင့်တာတဲ့ဒီကိုဘုရားဥချပြီးမှထွက်ဘုရားဥချပြီးမှထွက်အမပဲအမမကိုင်းနဲ့ဘုရားဥချပြီးမှထွက်အဲ့လိုမထွက်တော့ဘုရားဥတော်နေကြရင်ကြီးကြီးထွက်ကြင်ကြင်ဒီမှာဘာနာ